ဘာသာတေးဆောင် celebrity များရဲ့ video စူးစိမှုများအပိုင်း6မမီတက်ရဲ့ခေါင်းဆောင်လေးကိုအားပေးကြပါဦးနော်We did not show this you call to be local Mahanagana Nabiya Namushiba Ya Chuala Dhamya Piyo Makajawa Sikongdari Bika Daya Kata Apao Numa Kini Nomu Nai Jawa Sikongdariလောက်ကိုင်းမှာဖြောပြနေတဲ့အောင်ထက် The God of Mary Tessant a call of Camille The Jinko Mawi Zedi Kikane Nambe Belu Kwame Tinga Michi No Kwe Do Nambe Mawa Kwame Come on, Sama! လူရှင်တော်ခင်လိုင်တို့သားပါဖြောပြနေမှုThank you.
ရင်ရောက်နေကြတဲ့မင်းသားမြင့်မြတ်နဲ့မင်းသမီးတန်တာမူးသိမ့်အောင်မြတ်တာမင်းသားကြီးဘာဖြစ်သွားတာလဲမင်းသမီးချောရတနာဘယ်ရောက်နေလဲဘူရိုရှူရင်ရိုက်ကူးနေကြတဲ့ဟိမ့်ဝင်ရတဲ့ချောကလေးရတယ်လီစူးရွာရောက်နေတဲ့အေးမြတ်သူအ
အောက်ကိုင်မှာဖြိုးမြအောင်ရဲ့တီးဆိုးဖြိုးပြနေမှုမန္တလေးတော်တော်မှတ်ရတီးဆိုပေးနေတဲ့ထွန်းထွန်းဒီပါဘူးချက်ပြေးရင်ကာကြီးရဲ့နေဆန်းကုန်နေဝင်တော်ပြစေနေဒီပါမှာမီလီယံတဲမဆန်းချင်ဒီမှာရုံပေးပါကွာဝန္ဒရီမောင်ရဲ့တီးဆိုဖြောပြနေမှုဆောင်ရွံဆန်လေးမြုံနေတာဘသူလဲမောင်သားရဲ့မောင်လေးရဲ့ညံ့ညံ့ပါလည်းငင်းလို့ပါနေမင်းသားကြီးရွေအောင်ပဲရောက်နေလဲဆိုပြည်ရစင်ရဲ့ဒီဆိုဖြိုပြနေမှုလက်မလေးကိုချင်းအားပေးကြပါအောင်နောရွှေယူပါဦးဘယ်သွားနေလဲဖြိုးမြအောင်ရဲ့တီးဆိုးဖြောပြနေမှုမမီတဲ့ရဲ့တီးဆိုးဖြောပြနေမှု
ကျော်ထင်းနေလားလို့မေးလာတဲ့မေမီမီကိုမျက်နှာမြင်တိုင်းကြောခံနေအောင်ဘူးသီးမဟုတ်ဘူးနော်ပေါ်လာအောင်ရှိတယ်တရုတ်တောင်မဆောင်ပြရသေးဘူးမျက်နှာမြင်တာနဲ့တန်းကြော်ပလိုက်တယ်ဘာလဲလူဘူးသီးထင်နေကျွန်တော်တို့အကြောသေးတယ်လားသဲလေးပါလေနှိပ်သွားပါကျွန်တော်ရဲ့ channel လေးကိုကြိုက်နှစ်တက်တယ်ဆိုလို့ရှိရင် like and subscribe လေးနဲ့အားပေးခဲ့ပါအောင်ခင်ဗျာကျေးဇူးတင်ပါတယ်